မျိုးပြန်ရှိနေပြီဆိုကပ်ပြတ်လို့တော့ပါတော့ဒေါက်တာချိုးနဲ့ဖွဲ့တယ်ကျွန်တော်တရှိပါတယ်ဆက်လက်ပြီးတော့ရေမတရှိနဲ့ဖြောပြင်းဆက်လုပ်ရတယ်ဒေါက်တာတင်ထုတ်နေတယ်ပါဒေါ်နီတာကိုစီမီမော်ဒယ်ဖေးကြပါတယ်နော်